ရန်ကုန်မြို့လည်ကောင်ဖြစ်တဲ့ကျောက်တရပပဲတန်းလာတာလမ်းမတော်မြို့နယ်ကလမ်းပီးစည်းတဲ့တွေကိုဒီအပိုင်းမှာပဲကန္နာလန်းနဲ့အမြန်လန်းရဲ့အလဲမှာရှိတဲ့ရင်းတွေရန်နာတဲ့နေရာတွေမှာနေရာချထားပေးဖို့ရန်ကုန်တိုင်းစုအနယ်မြို့တော်စီရင်သားရေးကော်မတီကစီစဉ်နေပါတယ်။ဒီစီစဉ်အရဗိုလ်ချုပ်လန်းအနော်ထာလန်းမာဗန္ဒူလာလန်းကုံတယ်လန်းတို့လိုနာမည်ပေးထားတဲ့လန်းတွေကဈေးတဲ့တွေကိုပြောင်းရွှေ့မှာဖြစ်ပြီးကနန်းနံပါတ်တက်ထားတဲ့လန်းတွေမှာတော့ဈေးရောင်းဝယ်ပြုမှာဖြစ်ပါတယ်။မြို့တော်တန်ရှင်းလှပဖို့နဲ့ရင်ကျော်ပိတ်ဆို့တာပြေလည်နိုင်ဖို့အတွက်ဒီလိုစီစဉ်ရတာလို့ရန်ကုန်မြို့တော်စီရင်သားရေးကော်မတီဝင်ဒေါ်တန်မြင့်အောင်ကပြောပါတယ်ကျမတို့မြန်မာနိုင်ငံအစိုးရတဲ့လက်ထက်မှာနိုင်ငံကိုအဆင့်တန်းမြင့်နေတယ်ရန်ကုန်မြို့တော်ကိုလည်းအဆင့်တန်းမြင့်နေနော်မြို့တော်ဖြစ်ချင်တယ်ဒါပေမဲ့အခုလက်ရှိအားဖြင့်ကျမတို့မြန်မာနိုင်ငံဆင်းရဲတယ်ပြည်သူလူထုကလည်းအဆင်းရဲတယ်နော်အဲ့ခါမှာထပ်ပြီးတော့မှစီကံစနစ်တကျပြုတ်မှုကျင့်ကြံနေထိုင်မှုဆိုတာကလေအခုမှစရမယ့်ပုံစံဖြစ်နေတယ်လမ်းမင်းစည်းတွေကလည်းသူတို့ဘုန်းကြီးအတွက်ပလက်ဖောင်းပေါ်မှာရောင်းတယ်အပလက်ဖောင်းတော့ပေါ်ကနေပြလူတွေခလုတ်တိုင်းမှာဝယ်ဖို့လို့အတွက်တယောက်နဲ့တယောက်ရှေ့တူးကြတယ်မော်တော်ကားလမ်းပေါ်ကိုချတယ်အဲ့တော့မော်တော်ကားလမ်းပေါ်မှာဘန်းစာရောင်းတယ်ဝယ်သူတွေကဝယ်သူတွေမတက်ရက်ပြီးတော့သုံးဖို့ထိုင်ပြီးတော့ဝယ်ရတဲ့နေရာဈေးဖမ်းနေရာရောင်းသူဆင်းပြီးတော့ရောင်းရတဲ့နေရာအဲ့ဒါတွေပေါက်လိုက်တဲ့အခါကျတော့ကားသွားစရာနေရာမရှိတော့အဲ့လိုကားသွားစရာနေရာမရှိတော့ကားလမ်းကျင်းလာကျင်းလာကျင်းလာတာနဲ့အမြတ်ကျင်းတော့ပိတ်ဆို့မှုတွေဖြစ်လာတယ်နောက်တစ်ခါကျတော့လမ်းသွားလမ်းလာတွေအတွက်လည်းအနောက်ရှက်တွေဖြစ်လာတယ်နောက်အဲ့ဒီဈေးပတ်ဝန်းကျင်မှာရှိတဲ့နေရာရဲ့ရေမြောင်းတွေလည်းပိတ်ဆို့မှုတွေနော်အဲ့လိုမျိုးတွေလည်းဖြစ်လာတော့ဒီနေရာတွေကတော့တကယ်အစ်စ်မီတဲ့နော်နိုင်ငံရဲ့မြို့ပြတွေနဲ့တူအောင်ရန်ကုန်မြို့ပြအစလုပ်အောင်မှာမြို့တွေဒေါင်းဒေါင်းလေးမြို့နယ်ဘောနော်ဒေါင်းဒေါင်းမြို့နယ်တွေကနေစလုပ်အောင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့လက်တလုံးအပြည့်အဲ့ဒီဈေးတွေကိုနေရာရွှေ့ပေးတာပါညဈေးအဖြစ်ပေါ့ကနလန်ကနေရာတင်မှာညနေ3နာရီကနေ10နာရီအထိရောင်းချခွင့်ပြုမှာဖြစ်ပြီးမြို့လည်ကောင်4မြို့နဲ့အစီအစဉ်ပြီးရင်တခြားမြို့နယ်တွေကလမ်းမေးဈေးတွေကိုလည်းစနစ်တကျဖြစ်အောင်ဆက်လုပ်ဖို့ရှိတယ်လို့တော်သားမြင့်အောင်ကပြောပါတယ်ဈေးတွေအတွက်နေရာတင်မှာအိမ်သာလျှက်စင်ပြီးအမိုက်ပုံးနဲ့ CCTV စောင့်ကြည့်ကင်မရာတွေတပ်ထားပေးမှာဖြစ်တယ်လို့ဈေးရောင်းခွင့်မှတ်ပုံတွေကပ်ပြားတွေလည်းထုတ်ပေးမယ်လို့ဆိုပါတယ်မြို့လည်ကောင်4မြို့နယ်မှာတက်ဆိုင်ရန်ကစီးရင်ကောက်တဲ့အခါအနည်းဆုံးဈေးတွေ6000ကျော်ရရှိပြီးအဲ့ဒီတက်ကဈေးတွေ1500လောက်ကိုကနလန်ဘက်ပြောင်းပါပါနေရာအတွက်ဈေးတွေကမဲနှိုက်ကြရပါတယ်အဲ့လိုမဲနှိုက်ပြီးနေရာယူရတဲ့စနစ်နဲ့ပတ်သက်လို့ဈေးတွေကတကယ်ကောင်းတဲ့အကွက်တရားတကယ်ကောင်းတဲ့လူတွေလက်ထဲမှာကျမတို့ပေးတဲ့နေရာတကယ်ချောင်းကလောင်လေးကိုပေးလိုက်သူကမဲနှိုက်လိုက်တဲ့အကွက်ကျမတို့ကဖြစ်ရှင်ရတော့နော်ကျမတို့ကခုလမ်းတော်မျိုးနယ်မှာရောင်းစားတယ်ကျမတို့လမ်းတော်မျိုးနယ်မှာပေးလာတာမျိုးနယ်မှာရောင်းတဲ့လူကိုလာတာမျိုးနယ်မှာပေးအခုသူတို့ကအဲ့လိုမဟုတ်ပဲနဲ့လာတာရောလမ်းတော်လည်းအကုန်ထိုးတဲ့ပြီကျမတို့ကြတော့ဒီအလုံးဘက်တွေရောက်သွားတာပေါ့အဲ့ဘယ်လိုရောက်ပါကျမတို့မှာရောင်းဖို့အဝဲဖို့အဆင်မပြေဘူး။ဘာဖြစ်လို့လဲဆိုတော့ရောင်းရမယ့်နေရာနဲ့တနေ့တနေ့တဲရမယ့်ပစ္စည်းတနေ့တနေ့တဲဖို့စရိတ်နဲ့ဘာနဲ့ဆိုတော့ကျမတို့မှာလည်းအဆင်မပြေဘူး။လမ်းမေးဈေးတွေထဲမှာစင်ရသားတစ်ပိုင်းတစ်နိုင်ရောင်းသူတွေရှိသလိုချို့တက်တဲ့ဈေးတွေရောင်းတဲ့နေရာကိုစီးပွားရေးသမားတချို့ကငွေနဲ့ပေးဝယ်ပြီးအဲ့ဒီနေရာမှာဆိုင်ကန်းလိုပုံစံခင်းစပွဲနဲ့ခုံတွေချပြီးရောင်းလို့တရက်ကိုဝင်ငွေသိန်းနဲ့ချီရောင်းရတဲ့ဆိုင်တွေလည်းရှိနေတယ်လို့ပတ်ဝန်းကျင်မှာနေထိုင်သူတွေကပြောကြသလိုအမီမီပေါ်လိုတဲ့စီပင်တာယာဌာနဈေးများဆိုင်ရာအရာရှိတူကလည်းပြောပါတယ်။ဒါပြင်လမ်းမပေါ်မှာဖွင့်ထားတဲ့စီဝါရေးသမားတွေကအခုလိုနေရာတစ်ချထားပေးတဲ့အချိန်မှာလမ်းမကဆိုင်အတွက်ကန္နာလန်နေရာတစ်မှာပြန်ရဖို့ရှိသလိုဈေးရောင်းဝယ်ပြုမဲ့လမ်းတွေထဲမှာလည်းဆိုင်ကွဲတွေထပ်ဖွင့်နေကြလို့ပြဿနာဖြစ်နိုင်တယ်လို့လာသာမြို့နယ်မှာနေတဲ့ဒေသခံတချို့ကပြောကြပါတယ်။ပပယ်တန်းမြို့နယ်တိန်တော်ကြီးရှေ့ရလမ်းမမှာညနေပိုင်းတတိယရောင်းတဲ့ဈေးတွေတချို့ဟာမီလက်ဒေတာရွာတွေမှာအလောက်ကန်ရှားပါပြီးဝင်ဝင်မလုံလောက်တာကြောင့်ရွာတွေကနေရန်ကုန်မြို့ကိုပြောင်းလာပြီးလောက်ကန်စားတောက်နေတာလို့သိရပါတယ်။ကျမတို့ကအဝေးတိုင်းရင်းနှီးချောင်းမြို့နယ်ငကားရွာတက်ကဒီတန်းလုံးအကုန်မဲ့လာရောင်းอ่ะစောက်ဝင်နေရွာမှာဆိုတော့ခက်ခဲတယ်ဒီနေ့မှာ2000မဲ့ရ2000မဲ့ရဆိုရန်ကုန်မြို့မှာဆိုတော့ဒီနေ့5000ရယ်2000စားရယ်3000စုအဲ့လိုစုပါပေါ့ကို့မိသားစုကျမအမွာခုရှိရယ်ငါးတယောက်ရယ်3ယောက်ရွာမှာကြောင်းထားရယ်ဒီကနေပဲလုတ်ပြီးပို့ရတာပေါ့ဒီကနေအဲ့လိုမျိုးဖျက်ရမယ်ဆိုတော့ကြောင်းရောင်းဝယ်ရတဲ့အခုကမဝယ်ကြတော့ဘူးသိမ့်ပြီတော့မဝယ်ကြတော့ခက်ခဲတော့ကြရွာပြန်မယ်ဆိုတော့လည်းသိမ့်အဆင်မပြေဘူးဒါကြောင့်တို့လိုတစ်ပိုင်းတစ်ပိုင်းရောင်းတဲ့ဈေးတွေကတော့ကန္နာလမ်းပဲပြောင်းပြီးရင်အခက်ခဲတွေ့ရနိုင်တယ်လို့ဈေးတွေတယောက်ကပြောပါတယ်ဒီနားမှာရောင်းတဲ့လူကအကုန်လုံးကကိုယ်အရင်းနှီးနဲ့ကိုယ်ရောင်းတဲ့လူတယောက်မှမရှိဘူးနေပြန်လို့နဲ့အကုန်စုပြီးတော့ရောင်းထားတယ်တို့သွားရောင်းခိုင်းတဲ့နေရာကိုလည်းသွားရောင်းဆိုလို့လည်းလူမလာလို့ရှိလို့ရှိရင်ဒီမိသားစုရဲ့စောက်ဝင်နေရင်းနဲ့အဖိုးအဖွားတွေရဲ့ဒုက္ခကိုအကုန်လုံးကိုဆင်းရဲရခုရောင်းနေတဲ့လမ်းတွေဟာအလုတ်သွားလုတ်ပြန်ခီးတဲ့တွေဥဒဟုသွားလာနေတဲ့နေရာဖြစ်လို့ဈေးရောင်းမှုအကွက်ကွင်းကောင်းပေမဲ့ကန္နာလမ်းကိုရောက်သွားတဲ့အခါမှာဈေးတွေစီဝယ်သူရောက်ဖို့မလွယ်သလိုကားသွားလာရှုပ်လာတဲ့လမ်းမှာလမ်းဖြတ်ကူးစရာလူကူးညင်းကြကတနေရာနဲ့တနေရာအဝေးကြီးဖြစ်တဲ့အတွက်ဝယ်သူမလာနိုင်တော့မှာကိုလည်းစိုးရိမ်နေကြပါတယ်။ဒါပြင်ညောင်မင်းလေးဈေးကကုန်တယ်တွေအတွက်လည်း
ตัวก้าวเรียกมันเนี่ยมาซีเดอร์เรียกอะไรแค่เพื่อนเลยไม่รู้คงจะเดียวกับเปลี่ยวไปตัวก้าวเรียกมันเนี่ยมาซีเดอร์เรียกอะไรแค่เพื่อนเลยไม่รู้คงจะเดียวกับเปลี่ยวไปตัวก้าวเรียกมันเนี่ยมาซีเดอร์เรียกอะไรแค่เพื่อนเลยไม่รู้คงจะเดียวกับเปลี่ยวไปตัวก้าวเรียกมันเนี่ยมาซีเดอร์เรียกอะไรแค่เพื่อนเลยไม่รู้คงจะเดียวกับเปลี่ยวไปตัวก้าวเรียกมันเนี่ยมาซีเดอร์เรียกอะไรแค่เพื่อนเลยไม่รู้คงจะเดียวกับเปลี่ยวไปตัวก้าว
ไอ้เอ็นชินเนี่ยการเรียนมันเนี่ยเรื่องแค่เรื่องพิลาลิมันรู้ทั่วไปจะมาเลยการเนี่ยพัฒน์รู้ตอนนี้มีองค์การรู้แล้วแต่ละจ้ารู้ส่วนใหญ่เด็กอายุนี่รู้โอ้ไอ้เรื่องมีวัดที่เจ้าว่ามันเสียแต่เรื่องส่วนใหญ่เนี่ยไม่ใช่เรื่องเสียแต่เรื่องส่วนใหญ่เนี่ยไปได้ข้าจะรู้ที่เอ็นชินมาเสียแต่เรื่องส่วนใหญ่เนี่ยเรื่องส่วนใหญ่จ้าเลยสิ่งที่เชิงมาส่วนใหญ่มีอะไรบ้างมาโอ้มีตัวจีนี่จ้าละพิลาลิมันที่เราแค่เรื่
Yangonai did that little dog goes lay. We are on while I shoot me, Mare. Along with the other chart, I'll be messy, you know. The damn shoe. A good one got to know the Chani. At the two zee there you go. Canala money, a chara beam. The two zee there you. The neither a lani ma. The young chop, Bushiraga. A dear mucha, you don't think we're in the job. But on the land. ตัวนี้แหละมาซีได้ลําเลยสุอริยะลําเนี่ยมาซีเนี่ยหลูนี่ด้วยแหละโหตรุมาตะมาตาผิดสิมั้ยสอไม่ยอมเนี่ยลูกเปียวอ่ะก็เลยตลอดขัดเลยเปียยอมลูกเปียวเปลี่ยนเลยเอ้ยสิไม่มีไหนหมดเนาะไอ้ดิคาจ้ะรอดีซีซั่นดิแต่กองเนี่ยหาหมดจนเราอ่ะถัดไปอ่ะสิ้นซ้าสิทีเนี่ยอกุสรุษิงว่าสรุปว่ากูเองสิมาซียอมมาตรุอ่ะอไมค์ดิสนิดยังไม่ปิบูเนาะลําอวนถั่วดิเป่มั้ย สรุษิงไอ้สิ่งนี้บักก็เลยไม่จีบอยู่นะเนาะเจ๊ดเลยบักก็เลยตรุอนิถาเตียจองหมู่มูลาซีหยองกองเนี่ยญาติกันนี่ปิ้วลั้นจุลั้นญาติมาวนยองอะไรคําว่าซีไม่ยอมว่าหูสุยตรุบ่มาเลยมองจ้ําหมู่ฤสิ่งมันไม่ตัดมาตาผีหมู่เนี่ยจองว่าได้นี่สิไอ้เหรอไอ้หลูမျိုးดิอศีบิ่มะดิลั้นจุลั้นญาติเดิมมาซีโหยอมหมู่ยกเลยขึ้นอ่ะ ကျွန်တော်ထင်တယ်ကမလို့လားပဲပြဿနာအများကြီးဖြစ်လာနိုင်ရှိရပြီးဇေယျတွေကတော့လက်ရှိနေရာတွေကလမ်းမေးပလက်ဖောင်းပေါ်တွေမှာစနစ်တကျနေရာပြန်ချပေးပို့ပြီးကောင်းနိုင်မယ်လို့ပြောကြပါတယ်ခက်ခဲတဲ့အများကြီးရှိတယ်ပေါ့ဒါကြောင့်အေးစစ်စစ်ဒီနေရာလေးမှာပဲရောင်းနေတဲ့ဒီနေရာလေးမှာလုပ်နေတယ်နင်တို့ကတော့နောက်ကိုဆုံးရှုံးဖို့ဒီစီကံတကျလေးနဲ့ပေါ့နော်ကျင်းနေကျဲတယ်ပေါ့ကျင်းနေကျင်
တချို့ကဘာမျိုးကြီးတွေမှာဆိုရင်လမ်းတချို့ကိုညာဘက်မှာကားသွားလာပိတ်ပြီးညာစည်းအဖြစ်စနစ်တကျဖန်တီးတာတွေ့ရပါတယ်ရန်ကုန်မြို့ကလမ်းဘေးစည်းတဲ့တွေအတွက်နဲ့ပတ်သက်လို့လည်းရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးရောင်ကအခုလိုရှုမယ်တောင်ရှိသူတွေအနေနဲ့ကလည်းကွန်းစင်မယ်ကွန်းစင်ဆိုတော့လမ်းတွေတလမ်းထဲမှာပေါ့ဗျာအဲကျွန်တော်လောလောဆယ်မြင်တာကတော့မလမ်းတလမ်းမှာဒီဈေ
ตามนี้เราเล่นได้เลยสุดยอดอุ้งสองเดียวเราเล่นในการลุ้นเสียลุ้นสาวในเสียถ้าสุดยอดเราคุณยาเยอะเลยสุดยอดหามีบ่ไอ้ลูกเอาจริงๆเนี่ยเช่นยังวิ่งไปเยอะเสียสิเล็กสิเนี่ยลูกพูดเราเลวเดียวบีบีอ๋อเจ้าเนี่ยลุยอะไรตัวแล้วเนี่ยมายองสุดยอดลูกได้ยี่อะไรตีไม่กล้าอุ้งเดียวยาละเม จู่ๆก็เลยไม่กล้าอุ้มแต่เจ้าเนี่ยก็มีการเล่นไปสิเดี๋ยวนี้เสนอจะตีสิยังช้าหน่อยสิเจ้าเอาไม่เอาสองเงินไหนบุษราถ้าอยากย้อนจากกูเลยอยากสองเงินตามมีมาหอบไปเจ้ากูได้สู้อ่ะลดดอกกูเลยมีรถสีเป็นทายถ้าหน้าสีเดนเป็นปีดูเลยเปล่าปูบังหินในสองเงินไหนมาเลยสุดเอ๋อมาไปมูตินี่เลยลดต้นตัดเบี้ยวส่วนนี้จะมาเลยขมิ้น